ကျမတို့ဖက်မှာထိုင်နေတော့မမြင်ရအောင်ကောင်းလားကျေးဇူးတင်တဲ့ခုလိုမျိုးစုံစုံရင်ရင်လေးနဲ့အကောင်းဆုံးကပြသွားတယ်CCCM အဖွဲ့မှာအဖွဲ့သားတွေအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ယခုချိန်မှာကတော့CKCM ကနေကုရုဆောင်အဖြစ်တည်ဆူဖြောဖြေးပေးမယ်အစီအစဉ်ဖြစ်ပါတယ်CKCM အဖွဲ့တွေကိုလက်ခုဩဝါတီးပြီးတော့ကျေးဇူးကြရအောင်